ကြီးမြင့်နယ်မြို့နယ်မှာထောင်တွက်လူမိုက်လို့ဆိုတဲ့ကျော်ဝင်းစိန်ဒါနဲ့အခုတ်ခံရပြီးတည်ဆုံခဲ့တယ်လို့အစိုးရမြို့နယ်မှာနေထိုင်သူတွေရဲ့ပြောကြားချက်အရသိရပါဗျ။ဒသမရွှေရဲ့ညတကောင်ရဲ့အချိန်မှာကြီးမြင့်နယ်မြို့နယ်အကြောင်းကြီးလမ်းမှာဖြစ်ပွားခဲ့တာဖြစ်တယ်လို့ကြီးမြင့်နယ်မြို့နယ်မှာနေထိုင်သူတွေကပြောပါဗျ။ကြီးမြင့်နယ်အကြောင်းကြီးလမ်းကကိုရဆိုင်နာမှာဖြစ်တာနှစ်ဖက်အုပ်စုဖွဲ့ပြီးဒါနဲ့ခုတ်ကြတာလို့သိရတယ်။အင်းစိန်လူမိုက်ကျော်ဝင်းစိန်ကအခုတ်ခံရပြီးတည်သွားတယ်နှစ်ဖက်ထိခိုက်ဒဏ်ရာရတာလည်းရှိတယ်လို့သိရတယ်လို့ကြီးမြင့်နယ်မြို့နယ်မှာနေထိုင်သူတဦးကပြောပါရယ်။ထောင်တွက်လူမိုက်လို့ဆိုတဲ့ကျော်ဝင်းစိန်ဟာငွေကြေးအရှုံအရှင်ကိစ္စတွေကြောင့်ဒါနဲ့အခုတ်ခံရတာဖြစ်တယ်လို့သတင်းတွေထွက်ပေါ်နေပေမဲ့လည်းအတည်ပြုနိုင်ခြင်းမရှိသေးဘူးလို့သိရပါရယ်။ကျော်ဝင်းစိန်ဟာအင်းစိန်မြို့နယ်မှာနေထိုင်သူတဦးဖြစ်ပြီး1996ခုနှစ်ခန့်ကပြန်ပြီးဆွဲမှုလူရဲမှုအစရှိရဲ့အမှုတွေနဲ့နှစ်ရှည်ထောင်ဒဏ်ချမှတ်ခံခဲ့ရပါရယ်။2016ခုနှစ်မှာမုံရင့်စေဝါမှုဓာကင်ဆောင်မှုအစရှိဓာရီနဲ့ရန်ကုန်တိုင်းရဲတပ်ဖွဲ့ကဖမ်းဆီးခဲ့ပြီးအရင်အမှုတွေအပါအဝင်ထောင်ဒဏ်ထပ်မံချမှတ်ခံရပြီးတဲ့နောက်လူငယ်ချမ်းသာကွင်းနဲ့ပြန်လည်လွတ်မြောက်လာခဲ့သူတဦးလည်းဖြစ်ပါတယ်။